ဒီကားလည်းဒီထက်ကမထွက်ပါဘူးကျွန်တော်တိပြမယ် lesson 5 ပေါ့နော် နှစ်မျိုးပေါ့ တစ်မျိုးကဝါချတာ တစ်မျိုးကဝါမချတာ ခွတ် ချခြင်းတော့ဝါချတာ ဟုတ်ပြီ အဲ့တော့ကျွန်တော်တို့ဘယ်လိုဒီမလဲဆိုတော့ကအဲ့ဆာမယ်နော်ဆူဆူမောင်းနေလေးမဟုတ်ဘူးလားဒီမှာငါငါជីជីဆူဆူဘယ်လိုပဲပြောပြောပါနော်ဒီမှာလက်မှာဒီမှာလက်တန်းဘူနောင်ဟုတ်လားနော်ဆူဆူနော်ဒါဆူဆူရရမယ်နော်မောင်းနေဆူဆူ ငါငါပြန်လဲဖာမီလေးသုံးဆိုတော့ဘာလဲလောက်ရမလဲသုံးနဲ့တွဲမယ်ဖာမီဆိုတော့မီအက်အီဆိုတော့အီပေါ့ကျွန်တော်ရှိမှတီးခဲ့ဘူးတယ်ဟုတ်လားနော်ဒီမှာအီဒီမှာအက်နော်အက်အီဆိုတော့ဒီမှာအီပေါ့ဖာမီဆိုတော့မီနဲ့တွဲမယ်ဖာမီပြန်လဲကျွန်တော်တို့တီးခဲ့ဘူးတယ်ရေဒိုတီးအောင်ရေဒိုဆိုဘာလဲလောက်ရမလဲဒိုနဲ့တွဲရမှာမဟုတ်လား မစီးဒီမှာဒီပြန်နဲ့ဂျီမောင်းနေလက်ပြန်လိုက်ပြီလက်တော့ပြန်လိုက်တယ်ဘယ်လိုလဲဆိုတော့ဒီလက်မအနေအားကိုကျွန်တော်လက်ညှိုးလေးထည့်လိုက်တယ်ဒီမှာဂျီကိုလက်ညှိုးလေးထည့်လိုက်ပါတယ်ဒီမှာလက်တန်းရောက်ဒီထဲမှာပဲခင်ဗျာဂျီဂျီပြန်နဲ့ဒိုလေးကိုချလိုက်ပါတယ်လက်မလေးနဲ့ဒါဝါချတာပေါ့မချခြင်းရဲ့လက်ဒီမှာနားပေါ့ဝါသွားသူချလိုက်မယ်တစ်ခါကြလေချခြင်းသိပေါ့ချပေါ့ နေမျိုးလုံးတော့ကြက်ချလိုက်ပေါ့နော်မြေတိုင်းကိုလိုက်တည်လည်းမကောင်းဘူးမတီးလုံးမြိုင်လည်းမကောင်းဘူးခဲမြန်မာမှာလည်းနေရရှုံနော်အဲ့တော့ဒီပြမယ်ဘူနောင်ပြောင်းနောင်ပြောင်းနောင်ဘူနေခွတ်နော်အဲ့တော့အဆူဆူဆူဖာမီရေဒိုအဆူခွတ်မချခြင်းဒီထဲထားချခြင်း ໂຊຊາເລບໍຍາມມາບໍເນາະອັນນີ້ປຽວອອກແມ່ພີພີຟາມີ FE ປຽນແລະ DC ໂຊ C ປຽນແລະດີມາແລະຍູ້ເລດີມາຢູ່ແດ່ແມ່ດີມາລະຕັ້ງອັນສິນແດ່ແມ່ໂອເຄດາແລະງ້າຈ້າງບໍ່ປຽນແມ່ດີດາອ້າຍແລະກ້ວຍກໍແມ່ແລະປຽນດີຈີອອກນອກຕະມືຈົນດີ ជីဘောငါးဘောကိုဆိုးဘောလက်ကလေးလေးပြောင်းလိုက်မယ်ဒါလေးပဲပြောင်းတယ်ကျွန်တော်တော့မပြောင်းလဲဘူးတကယ်လုံးဝမပြောင်းလဲဘူးမာကြီးဆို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 းဒီမှာလက်ကလေးပြတ်သွားရင်တော့ကျွန်တော်ပြောင်းလိုက်တာဆိုးဆိုးပြန်လဲဖာမီရလဲတူတူပါပဲခင်ဗျာဒီမှာလက်ညှိုးလက်မဖြစ်သွားတာပေါ့နော်လက်ပြောင်းလိုက်တာပဲပြန်လဲကျွန်တော်တို့ရေဒိုကြလက်လိမ်လိုက်မယ်ဒီမှာလက်ညှိုးတို့မှာလက်မပြောင်းဖြစ်မယ်
ลักษณะ แบบ นี้ มี มั้ย อันนี้ มั้ย จุดาจีว่าครับเนี่ย